လုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တော့တရုတ်ဆောင်ကြော်ဖြစ်ပါတယ်ကျွန်တော်ကလောမျိုးကိုရောက်ရှိနေတာဖြစ်ပါတယ်ဒီ vlog လေးမှာကျွန်တော်တို့ရဲ့ The Grand Hexagon Residence ကကလောမျိုးလေကောင်ကနေသွားရင်ဘယ်နှမိနစ်ကြာမလဲဘယ်လိုလမ်းတွေကိုဖြတ်တန်းသွားရမလဲသူ့ပတ်ဝန်းကျင်မှာနော်ဘာတွေရှိလဲဆိုတော့ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကဲဟုတ်ပြီကျွန်တော်တို့အခုဆိုရင်ကလောမျိုးမှဈေးကိုရောက်နေတာဖြစ်ပါတယ်တနည်းအားဖြင့်ပြောရင်ကလောမျိုးလေကောင်တက်ပါကလောမျိုးလေကောင်တက်ရနေပြီးတော့မှ The Grand Hexagon Residence ကိုသွားရင်ကျွန်တော်တို့အချိန်ဘယ်လောက်ကြာမလဲကြည့်လိုက်ကြအောင်ဗျာပရိသတ်တွေအကုန်လုံးနောက်မှမြင်တွေ့နေရတာကတော့ Hexagon Group မှာ developer ဖြစ်ပေါ်ဆောင်လျက်ရှိတဲ့ The Grand Hexagon Residence ဖြစ်ပါတယ်ကျွန်တော်တို့ကလောမျိုးမှဈေးကနေပြီးတော့မှဒီကိုအရောက်ဘယ်လောက်ကြာလဲဆိုရင်10မိနစ်တိတိကြာပါတယ်ခင်ဗျာလမ်းကတော့ပရိသတ်တွေမြင်ရတဲ့အတိုင်းပဲတောင်တက်လမ်းလေးတွေရှိမယ်လှပတဲ့ထင်းရှူတော်လေးတွေဖြတ်ရမယ်လမ်းရဲ့အနေထားတော့ကျွန်တော်တို့ကြောက်လန်းတဲ့မြေလမ်းဖြစ်ပင်မဲ့မကြခင်အချိန်တွင်းမှာဒါကွန်ကရစ်လမ်းကတ်တရာလမ်းဖြစ်သွားမှာပါဘေးတစ်ဖက်တစ်ချက်မှာလည်းတောတောင်ရေမြေသဘာဝအလှပတွေနဲ့အိမ်ထလှလေးတွေအားလုံးကိုမြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့ຫນွေမိုးဆောင်းသုံးရသည်ပတ်လုံးရာသီဥတုကအမြဲတမ်းအေးမြနေမယ်နေဝင်နေထွက်ကိုလည်းတောင်ပတ်လည်ဝင်းရနေတဲ့နေရာမှာတဝါကြီးခံစားနိုင်မယ်တဘာဝရဲ့တောတောင်ရေမြေအရသာတွေကိုရရှိကျင်တယ်ဆိုရင်တော့လူကြီးမင်းတို့အနေနဲ့ကျွန်တော်တို့ရဲ့ The Grand Hexagon Residence ကလောကိုကြွလန်းခဲ့ကြဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ